လူလိုက်ဆိုင်ကိုကြီးရှိနေသောပိဋကတိဘေးရခတ်သိကင်းပြီးဒီဇင်ဘာလမှာကြာမချမ်းသာကံကောင်းကြပါစေလို့နောက်ခွန်ဆက်ဆုတောင်းပါတယ်2023ဆိုတဲ့နောက်ဆုံးနှလုံး23အခုဒီဇင်ဘာ27ဒီကာလရောက်လာဒီကာလဒီနှစ်ကပိဋကတိလည်းတည်ပြီးသားကျွန်တော်တို့နိုင်ငံကံကြမ္မာကမ္ဘာနိုင်ငံကံကြမ္မာ ဆိုင်ကောင်းမှုမျိုးစုံနဲ့ရင်ဆိုင်ခဲ့ရတယ်။ဂျိုစည်းဂျိုနေနေအဖြစ်ပြတ်တော်တော်များများကျွန်တော်တို့နိုင်ငံကိုသိက်ဆက်ခဲ့တယ်။2002ကလည်းယာတိတိအမတန်ဖောက်ပြန်မဲ့ကာလာဒါနောက်လာနောက်လာဒီမှာပြူလိုက်ဆိုင်အောင်စောက်ကြည့်ပါကြည့်ပြအောင်ကြည့်ပါကျွန်တော်ပြောပါဘူးအခုလောလောဆယ်တော့ယာတိဆက်ဝင်းတို့ပြောင်းခြင်းနဲ့အတူဒီဇင်မာလာမှာဆက်နေယာတိကွန်ကကြမှာဒီကို ကနောအတတ်နိုင်ဆုံးမှန်ကအောင်ပြောပြပါဒီရာဒီပွားတွေရခုကာလမှာအိမ်မာနေတန်းလာတဲ့ငွေတွေရောက်လာတာအလုတ်တွေခေါ်တာဖောက်တဲ့ဒီပြန်ရတာအမှုပညာအလားပွားပွဲလေးတွေပြန်ဖြစ်လာတာခရီးသွားကိစ္စတွေအောင်မြင်တာအာရာစိုက်ကော်လူချုပ်မရောက်တဲ့ခေါ်အမွေအမြတ်ရတာရောင်းနေတာဒီရောင်းထွက်တာ ကာလာကြပိတ်ဆို့နေတဲ့လမ်းကြောင်းတွေပြန်ပြီးတော့လှုပ်ဖြစ်တာဈေးကွက်စီးပွားရေး64%တုံးတွဲကုန်ထုတ်ကုန်အရောအဝဲတွေပြန်ရလာတာတပည့်ဟောင်းအလုပ်သမားဟောင်းဝင်တန်းဟောင်းတွေပြန်ခန့်နိုင်တာကိုကနေအဆိုးရွားဥပီးเสียရရှိတဲ့တခြားဥပီးเสียရရှိတဲ့ငွေစီပေးပစ်သွားတာအမောပြူသွားတာကျွိတေသွားတာပြဿနာဘာရှိလဲဆိုတော့ချစ်သူချစ်သူနဲ့ကိုနဲ့ นานาหลีอล้วเอื้องตองดาปุ๊ดดาใช่ดิกูว่าละกูฉิตตุบ่อมาติสะนั่นแน่แม็ดตัดแต้นานาหลีปัสสนลียายาธุลียาတော့งากั่วผิดหล่ะอะนะตฤทาอမျိုးตมีငယ်ลีนี่ก็ละมิมี่ရဲ့อမျိုးသားဘော်မှာတိสะမဲမှုဇလန်းนี่ပါလာတယ်အာဒါတฤ့နဲ့ရပ်လိုက်ပါกွဲသွားเลยแมะอบิกွဲပြီးတော့နောက်ထပ်ฉิตตุเนအဆင်ပြေမှာမဟုတ်ဘူးဒီကာလမှာမิมี่ ချက်သူအိမ်တော်နှုတ်နဲ့ကိုယ်နဲ့ပြိပခဖြစ်နိုင်တဲ့အချိန်ဒါကြောင့်စိတ်ရှိပါနှစ်ဖက်တွေးဆုံဆွေးနွေးလိုက်ပါဈာမကြီးကိစ္စအသာသာရာရပါပဲအလုပ်တွေတူးချနိုင်ပါလေထီထိုးမယ်ဆိုရင်လည်းထိုးပါစိုက်တဲ့ထီစိုက်တဲ့အချိန်စိုက်တဲ့ခဏန်းထိုးပါအယားယာကန့်ကောက်မှုဒီကာလတွေမှာကြက်ကြက်ဒဲဒဲဒီမဝစ်ပါနဲ့မလူအပ်ဖဲနဲ့လောဘကြီးကြီးဆောက်လွယ်တိုင်းတာကြီးလေးလံနဲ့ကြောပိုးအိတ်ကြီးကြီး ကြောပူသွားတာဒီဖနာအဆုတ်တွေစီးကြတွေမလောက်ပါနဲ့အမျိုးသမီးငယ်တွေဆိုရင်မိတ်ကပ်ထူထူထဲတဲ့နှိမ့်တာတွေရှောင်းပါတဏ္ခါပဲနှိမ့်ပါဖြစ်နိုင်ရင်မိတ်ကပ်ကိုနှာခမ်းတွေဒီကာလာမှာရှောင်းပေးထားပါအယားယားကန့်ကောက်မှုတရိษံလေးတွေလှုပ်ပါမနက်မိုးလင်းလာတာနဲ့ခိုးစားငါးစားခွေးစားကြွေးပါနောက်ဆုံးဘာမှမရှိရင်တကြားလေးတဆွန်တော့တစ်ပင်ပုတ်ဒီ ဟိုမြတ်ဘုရင်သားတာပြီးဆွန့်เจဲလိုက်ပါအိမ်မှရှိတဲ့မိကြီးဖားကြီးအဖိုးအဘအကူအမအကိုရူသေးပါသူတို့ရဲ့ထမေအေးလုံးကြီးရှော်ပေးပါဘဲတော်တော်ဘဲလာလာတာမန်တမုဒ္ဓောတာမန်တမုဒ္ဓောတာမန်တမုဒ္ဓောရွတ်ပါဗတိဆဲ့ပတ်ဆိတ်နိုင်ပြူကောင်းပါလေထီထိုးမယ်ဆိုရင်84အတွဲဟူရှည်နှလုံးထားပြီးကြာတော်လေးအင်းသာနေဒီမှာကန်စားပေးပါလို့အကြံပေးပေးရသည် လူလိုက်ဆိုင်အောင်ကြิชုနေသောပိဋကတိအားလုံးယခုဒီဇင်ဘာလမှာဘိခါတေရခတိအန္တေခတိတွေกินပြီးဈာညမာမချမ်းမြမ်းတာတာနဲ့ပျော်ရွှင်ကြည်နူးခြင်းမိကြပါစေလို့နှုတ်ဆက်လိုက်ပါတယ်